Alors, l'éternel s'inquiète. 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 L'éternel Arehado Tama Tambo Dada Tambo Dada Pegawado Arehado Tama Tambo Dada Namo Dada Bhagavado Arahado Namo Dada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  Semini, vous devez mettre promesses au seminar, taouya de sepo. Vous devez le tempi d'ouara, biomes en bon, non, patin sevareka, patrouille de taille, avocataille. Pigatango, moinsalo, mea vous, écoune, taumes en bon, non, palaube, le chan zanduine, le chan gantane zanada, pinibusi. Patrouille abordez au voyant sur le. Taliba katango, moinsalo, mea vous. เนาะถ้าอย่างตัวยี่โดจี้อ่ะบ่นสามัญไปว่าซั่นเนาะสมาธิยาปี้တော့วิปัสสนาเพิ่นก็ตั้วแม่สุดแล้วปกปู่ฤทธิ์ด้วยซั่นเนาะแต่ยังไม่จี้ดุบ่เนาะอเปญญ์ด้วยซั่นเนาะอี้จี้โกจี้บาเลยเนาะเนาะมีดิโซกันได้อติกะระภาวนาชีพุตุอไตกะความยาแค่พูดได้ซั่นเนาะอติกะระภาวนาก้าวหมู่โกปุคะพูดได้ด้วยตันตะภาวนาคุตุชื่อได้โยคีปกปู่ด้วยจ่าတော့ ສິມິເລຍມີມີບໍ່ມີຕະໄປພົກແດນຍາມມາຊິແດມີໂຕມີຕະນຍາມມາລອງຈ້ວນໃນແດມີສັດດີບິປິປິນສິນທານຍິນມີຊິແດມີດ້ວຍມານໄມ່ຜິດບໍ່ໄດ້ມາແດນຍາມມີຢູ່ປົ່ງແດມີຢູ່ໂຕຫມົດທີ່ແດລົ້ຊິອະບໍ່ລູມີໂກມີນາແດນໄມ່ຖິນອໍຄວາມຍາອ້າຕົກໄດ້ແດບໍຕາລະກະນີ້ແດປ້າແມ່ສວຍແດສິດດາກຸດະນາມແດຊິແດມັນຖິດດະບາຫາຜູ້ບົ່ງໃນຕະນີ້ມາຜູ້ບໍ່ປິບໍ່ດ້ວຍ တိမ်တဲကိုဝင်တဲ့အခါစီမိကိုကြီးရှုနေတဲ့အချိန်မှာပဲနမိတ်ဖြစ်ပေါ်ခဲ့ခုတဲ့ဦးဇင်းတို့သာသနာမှာပေါ့နော်စီကန်ကိုချထားတာရှိတယ်ရဟန်းတွေအတွက်ပေါ့လေဆောင်းရရတခါတိမ်တဲမှာဥပုပ်ပြုတ်ကိုပြွာတယ်ဒါကလည်းပဲအကြောင်းရှိလို့ပေါ့နော်ပြေဆိုရရဇင်းရဇင်းမှာတိမ်တုံးတဲ့အချိန်ဒေတိခေါ်တဲ့ဖခင်ရဲ့ဆက်ချင်ပဲပုဂ္ဂိုလ်တွေက ဒီဘက်တခါစီဝေးနေရှိတယ်ပြီးတော့သူတို့မှလည်းပဲအခုဝင်မနေရောက်ရှိတယ်ပေါ့လေဒီလိုမျိုးသတ်မှတ်ထားတာရှိတာကိုတရကြတော့ဘုံယုံမေးတာဒကာကြီးကမေးတယ်အရှင်မြတ်ဒီနေ့ဗာနေလေဒကာကြီးမသိဘူးအရှင်မြတ်လည်းတန်ကဘယ်လောက်ရှိလဲဒကာကြီးမသိဘူးဘုံကြီးကသူ့လို့သူလုံးနေတာပေါ့နော်ဘုံကြီးမနေပါရှိတယ်ဆိုတော့ဒီမဆက်ဘယ်နေ့ရောက်ပြီဆိုတော့ဒီမဆက်လူတွေနဲ့နေတဲ့ခါမှာ လူတွေနဲ့နေတဲ့ခါမှာလူတွေအနေနဲ့သိကျင်တဲ့အရာကိုတဏ္ဍာတလို့ပြောပေးနိုင်ဖို့လိုအပ်တယ်အဲ့ဒါကြည့်တော့ပြင်ခက်ခင်းနေလို့များတော့မှန်ပဲဒါကတွေကကြည့်ရတာဗောမှန်ကန်တဲ့တရားကိုကျင့်သုံးနေတဲ့ဘုန်းကြီးတွေကနမောနမိတ်နိုင်လှိုင်လားအခွင့်အရေးမှာဘယ်နှယောက်ရှိတယ်ဆိုတာသိတဲ့နာဗောပြီးတော့စူးစူးစီးလည်းရှိတဲ့နာဗော မားတဲ့အချင်းကိုကျင့်ပါတယ်ဆိုတော့ပုဂ္ဂိုလ်တွေတောင်မှာသူတို့မှာဘယ်နှယောက်ရှိတယ်ပြီးတော့တပတ်မှာတစ်ခါစီဝေးလေးရှိတယ်ပြီးတော့ဘယ်နေ့ဘယ်ရက်ဆိုတာသိတယ်ဒီလိုမျိုးပြည့်ရတဲ့ပုဂ္ဂိုလ်ပေါ်လာတော့လေဖြစ်အောင်နေတော့အမိတ်ချတာချတာလေဆံဃရဲ့တစ်ခါဥပုံနဲ့ရောက်တိုင်းလာပြီးလာွယ်ပေါ့နော်ဥပုံပြုတ်ဖို့ပြုရတယ်အဲ့မဲ့သံဃာများဘုရောလိုတာပေါ့နော်သံဃာနေတဲ့ဆိ
ta mise ni embassy le yan ta shin lou ko lo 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 mi pri bo si mi yin thon am uragan yi rue ko lo an yin phi tha am adenina niya ko len khin pe tha am ta mise le yan me si mi thon am yi phi ya me niya khin am ai ta ma si mi thon chin so de a che che pa de အခုတော့ဆရာစခစ်ကိုဗျအဲဒီဆင်းရဲကျေးဇူးနဲ့ကျေးဇူးနဲ့တောင်းနေရတာကျေးဇူးတင်ပါတယ်ဒီလိုအခုလိုမျိုးပိဋကစာပေကိုသင်ကြားပေးနိုင်တာလည်းပဲမိရဲ့ကျေးဇူးပါတာပေါ့အဲကြောင့်ဩကျေးဇူးတင်နေကောင်းတဲ့ဘဝမှာကောင်းမွန်စွာစံစားခံစားနိုင်ပါစေပေါ့ဘာသာမတူဘူးမတူတာကိုပြောစရာမလိုဘူးကျေးဇူးရှိတာကျေးဇူးရှိတာပဲအခုကြတော့စင်တော့မိထွန်းစရာမလိုဘူးဒါပေမဲ့မိမပေါ်ခင်အချိန်ထိအားဥပပြုပြီးဆိုရင်မိထွန်းအောင်အဲ့လိုထွန်းထားတဲ့မိကိုမြင်တဲ့အခါမှာဘယ်လောက်များကျင့်ထားလဲမသိဘူးနမိတန်းထင်တာလေနမိထင်တယ်ဆိုတာကတော့တမာတိအယံကောင်းပြီးဇံရလူနီနီဖြစ်သွားတာကိုပြောတာအဲကြောင့်မို့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်တံပိုးထားပြီးတော့အအောင်ဆက်ပြီးလုပ်ဖို့တော့လိုတယ်အဲ့လိုလှူထားတာဖြစ်တဲ့အတွက်ကြည့်ပါဦးတရားကထိုင်တယ်မလို့ပဲနဲ့တင်မယ်နမိတ်ကထင်တာမျိုးပူကြတော့လေလှုပ်လိုက်ရတာအဲ့မှာအောက်မှာပြထားတယ်အတိကာရဘာဝနာမရှိဘူးသူထူးထူးခြားခြားလည်းမတင်ထားဘူးအတိတ်ကလည်းမလို့ခုခုဆိုရင်ပေါ့နော်တဲ့အတိကာရဘာဝနာကောင်းမှုမရှိခဲ့ဘူးတဲ့ယောဂီပုဂ္ဂိုလ်ဟာပုဂ္ဂိုလ်ဟာတေဇောကတန်ပွားနာဖို့တွက်မိကိုပြုပြင်စင်ရမယ်ပါမန်မိနဲ့မလုံတော့ဘူးတမာတိထင်မှာမဟုတ်ဘူးအဲ့မှာမိဘလောက်ထားပါလောက်ပုံအစီရင်ကတော့ပရမဆုံးအစေးအနှင်းရှိတဲ့ထင်းတွေကိုဖွဲ့ပြီးတော့အပိုင်ပန်းပြလို့ပြီးအချောင်းနှံထားရမယ်ဘလောက်ပင်မန်းလဲဗျတရားထိုင်မယ်ဆိုတဲ့ပုံကိုတရားထိုင်နေရုံနဲ့မလုံတော့ဘူးလောက်တဲ့အလုံးနဲ့ညီမျှတဲ့အချင်းအလုပ်ကိုလောက်ထားအကြည့်ပေါင်းအစေးအနှင်းရှိတဲ့ထင်းကိုကွဲပြီးတော့အချောင်းနှံထားရမယ်ပြီးတော့ထင်းချောက်တဲ့အခါမှာအစ်ပင်မှာပဲဖြစ်ဖြစ်မန္တန်မှာပဲဖြစ်ဖြစ်တင့်တော်တဲ့နေရာတစ်ခုမှာတပိတ်ပုတ်တဲ့ပုံစံမျိုးစုပုံပြီးတော့မိရှုရမယ်မိတောက်လာတဲ့ခါမှာဖြာတင်မျိုးသေပိုင်းအဝပိုင်းတစ်ခုကိုအလဲမှာတစ်ထွာလက်သိလက်လိသင်္ခန်အပေါက်ဖောက်ပြီးတော့မိတော်တဲ့တဲမှာထောင်ထားပြီးတတော်ထွာခန့်အဝေးတဲ့နေရာမှာထိုင်ပြီးတော့အပေါက်တဲ့ကိုကြည့်ပြီးတေဇောတေဇောမိမိပါဝဲကောပါဝဲကောကဏ္ဍဝတ္တနေကဏ္ဍဝတ္တနေသာဓဝေတော့သာဓဝေတော့ဟုတ်တာတဲ့နဟုတ်တာတဲ့နစသည်ဖြစ်ပေါ့နော်ဒါကတော့မိရဲ့နာမည်တွေပါကျော်ပွားပြီးတော့မှတ်နေရမယ်မိကိုမိပို့လိုက်တယ်မိဘုံဒီထဲမှာကြည်ခံဘူးစိတ်ကလွင့်သွားမှာ哦မိဘုံဘယ်တော့ပဲကြည်တယ်ပြောဘေးပြီးဝဲရမှာအာယုတွေကရှိတော့လွင့်သွားလွင့်သွားမှာဆိုလို့မိကိုပို့လိုက်ပြီးတော့ဖြာပဲဖြစ်ဖြစ်ဟိုးပိုင်းပဲဖြစ်ဖြစ်ကာထားပြီးတော့ဖောက်ထားလိုက်သေးတယ်တထွားလေးလေးတင်တော့ဖောက်ထားအဲ့ဒီကွင်းထဲကနေတော့ကြီးတယ်အဝေးနဲ့ကြီးလို့မရဘူးသူကတတော့ထွားလာအဝေးလုံးရင်လည်းပဲဘေးမှာရှိတဲ့အာယုံကိုမြင်မှာဆိုလို့တက်တက်ပဲကြီးတယ်အဲ့ဒါဘာပဲမြင်မှာဆိုမိပဲမြင်ဒီမှာပေါ့အဲ့တော့မိလို့သွားများနေပါတဲ့မိပူတယ်1998ခုနှစ်လားကြီးစိုးကနေကွမ်းမြတဲ့နေရာမှာတရေပြရမယ့်အချက်မိဘုံရဲ့အောက်မှာရှိနေတဲ့မြက်ခင်းအထက်မှာရှိနေတဲ့မိကိုမိညုတ်ကိုနှလုံးမသွင်းပါနဲ့ဟုတ်တယ်လေသူကမိကိုပဲအောင်ပြောမှာပေါ့မိအောက်မှာရှိနေတဲ့မြက်တွေအထက်မှာရှိနေတဲ့မိကိုတွေမိညုတ်တွေမကြည့်ပါနဲ့မိဘုံရဲ့အလဲတက်တဲ့တခက်နဲ့တောင်းတနေတဲ့မိလျင်ကိုသာကြည့်ပြီးတော့ပွားများနေရမယ်ဒါသူကစိတ်ကန့်ပေါ့နော်မိကိုပဲကြည့်ပါတခြားအောင်ရမပြုတ်ပါနဲ့ပြီးတော့အညိုရောင်အဝံရောင်စတဲ့မိရဲ့အယောင်ကိုလည်းပဲမစင်ချင်ပါနဲ့အယောင်စင်ချင်ရင်ကံပဋ္ဌာန်းတစ်မျိုးဖြစ်တယ်လူတွေရဲ့အတွေ့အထက်မှာပေါ့နော်စိတ်တွေတည်ငြိမ်ပြီဆိုရင်တမာတိရမယ်လို့တွေးတာကိုမှန်လားဆိုရင်မမှားပါဘူးမှန်လားဆိုတာလည်းမမှန်ဘူးအရှင်မြတ်မဟုတ်တယ်မမှားဘူးဆိုတာအာဖို့သူလုံးနေတာမဟုတ်တာကိုလုတ်တာကတမာတိထူထောင်ပြီးတော့ဇံရအောင်လုတ်တာကိုလို့လမ်းမှန်ကိုလို့တယ်အခုကြည့်မိကိုကြည့်နေတယ်မိကိုကြည့်တဲ့အခါမှာစိတ်ထဲမှာပေါ်လာမှာပေါ့နော်မိလည်းမြင်နေတယ်ပြီးတော့မိရဲ့အယောင်ကိုယ်ရစိတ်ထဲမှာပေါ့နော်အညူရောင်လေးပဲထင်ထင်တမောအဝါရောင်လေးပဲထင်ထင်ဟောအဝါရောင်လေးပါလာလို့ထင်းတဲ့တန်နဲ့ကံကံနှစ်ခုဖြစ်သွားတယ်မိကံထန်တစ်ခုအယောင်ကံထန်တစ်ခု
as when you the money me out of who say got piano in the corner. Lurie at two in my auto. I hood on the pian, be your manda bo, Captain Lodam ho, I hood on the pian with the Pisam Shibu, Obermas was a pleasant. Aran what? Gondo Bonnie Gisam Shibu. I'm a gondo go one me at a kama, but ego when a long ship is one, say got jamming. As I don't know what it is. She laga the coop, Dima. I don't go the gondo one at the coop, no good pinning. I go to the Pim Nebu, Dabi met Namate Matinan. A long ago, long ago. And a book, Mazina Mo say, sit down on Zaymala. Tomaho Gondo on Zaymala. Yamajibo. I'm a Nakulo. Ran. Matina Mo, Dina Labo, Siga, Miana Wobia. Gondo le Bobby da Pide. Pido, Senior, let me da Pide. And I won't leave Coco with the Gona Vitina and the Gona Mo, the little daughter. Nakugo to be in a blue dilu yamal, eh? The cool go when the Janjan the Yama. Dark and kind of. The Kuroji de Maro, a good old dreaming my solo, Yale Asmina, and a Jagalo, name. A year dreaded Balalame, Gonori Balalame. A good Chabumabo, and a bat she do abbe, Gonoma and a basal machine. A year dream of a basal she. And then what? ကျိုးစီရတော့ဒုက္ခမတွေကဘုံဘုံဘီးစိတ်ပြီးစံဘယ်နှပတ်ဆိုတာပြောနေလေရှိတယ်ဒီတော့အပိုင်ရင်များကျင်တာများပြပါခက်တာမှန်လို့ပရိကိုလည်းပြမှာစော့ပြီးတော့ဒီလိုလက်နေလားပိုက်ရင်များမှာပေါ့ဟုတ်တာပဲအဲ့ဒါမှန်လားဆိုတော့မှန်ဘူးမှန်လားဆိုတော့မှန်ဘူးအာရှင်များမမှားရင်မှန်ပါတော့မှန်မှားဘူးလေအဲ့လိုပြောမှာပေါ့မဟုတ်ဘူး အာဟုတို့ဖြစ်မနေဘူးဒါပေမဲ့ကမ္မထန်လည်းဟုတ်မနေဘူးကမ္မထန်၄၀ရှိတယ်တစ်ခုပဲအောင်ပြောရအပုတ်မလို့ရဘူးအခုကြည့်သူပြောတာရှင်းရှင်းလေးပဲတေဇောကနေဆိုတာမီးကိုပဲကြည့်တခြားလုံးဝမကြည့်နဲ့ဒါကြောင့်မအောင်ရပြန်တော့မှသူစွိစွိနေဒါတင်မကဘူးမီးထဲမှာအောင်ဆိုင်ထားတာမှအယောင်ကြီးပေါ်လာတတ်တယ်အယောင်လည်းမမှတ်ပါနဲ့မီးကိုပဲမှတ်ပါဒါကြောင့်မီးအပူရှင်ကိုလည်းပဲနှလုံးမသွင်းပါနဲ့ တေဇောပြန်သွားတာအပူနှလုံးသွင်းရင်တေဇောပြန်ဖြစ်သွားပြီးအပူတက်ပေါ့နော်ဒါလေးပါးရဲ့သဘာဝမီးဆိုတာဒါလေးပါးမဟုတ်ဘူးအေးပေါ့ဒါလေးပါးမဟုတ်ဘူးပြောတာခက်တာဒါလေးပါးရဲ့သဘာဝမဟုတ်ဘူးပထဝီမြေအဘောရေတေဇောမီဒါကိုမှတ်တာမဟုတ်ဘူးဒါလေးပါးမှတ်တဲ့အခါမှာပထဝီဆိုတာကအမှားတည်းအပြောတဲ့ အဘောဆိုတာယူစင်းမှုတဲ့တေဇောဆိုတာအပူတဲ့အေးတဲ့အထက်ကိုကြွပြောတာပေါ့အခုမှတ်တဲ့ခါမှာအထက်ကိုမှတ်နေရင်းနဲ့ဘာဖြစ်တဲ့လဲဆိုရင်ပူရာလေးသွားပြီးတော့အာရုံဆိုင်ပြီးတတ်တယ်ပူတယ်ပူတယ်လည်းသွားမှတ်နေတယ်မိမိပဲမှတ်တကယ်တော့တဲ့မိရဲ့အစင်းကိုမလှော့ပဲနဲ့မိရမိနဲ့တူတဲ့အချင်းရာရှိတဲ့အာယုံကိုဒါအပြောပြီးတော့တေဇောနဲ့ရဲ့တတိလွန်ကဲသောအပြင်တေဇောဆိုတဲ့ဝါဟာရပြညာမှ
tes organes quoi mia ya dien chou ba phit lo mia tes organes quoi ma do alo me la yin bon no a kwa ya ma a chou de shi da ko tes organes so na ne akho lot da a lyan lot da mi ji mi jin mo yua ton da tu lo ba de go ko chou nei nai da lo ya go da mi lang chuan zi nai da ဒီ ဘာ ဆက်ခုအပင်းရင်းနဲ့တိရှိဖို့အတွက်အလင်းပြနိုင်တာပရိနိဗ္ဗာန်ဆံဝင်တဲ့အခါမှာခန္ဓာကိုယ်တေဇောတက်လောင်ကျွမ်းဇင်းနေတာစတဲ့အကျိုးတွေကိုရစေနိုင်တယ်အဲ့ဒါကြည့်တော့ပြရဟန္တာတွေလည်းပဲတေဇောတက်လိုအပ်တယ်။ဘောင်းမြင်ပါလေ။ပြာကြပါစေပြာကြဖို့ကမိလိုတာဟုတ်ရှင်အနန္ဒကြီးအဲ့လိုမဟုတ်ဘူး။ရှင်အနန္ဒတအားချစ်ကြတဲ့ဆိုတော့လေ ချန်နန္ဒာရဲ့ခန္ဓာကိုယ်ဓာတ်တော်သာမယယင်စစ်ဖြစ်မှာအဲ့ဒါနဲ့လေချန်နန္ဒာကောင်းကင်ဘုံတက်ပြီးတော့လေတကူနဲ့ဓာတ်တော်နှစ်ချမ်းပေါ့ဘယ်တစ်ချမ်းဒီပဲချင်ပြာတန်းဖြစ်မှာအဲ့ဒီပြာဖြစ်ဖို့မိလံဘုံကတေဇောတံလိုတယ်တေဇောတံလိုတယ်ဆိုတော့ဘာကတိုင်းဒါတေဇောကတိုင်းပေါ့ဒီတိုင်းပဲဒီမှာ သူတမန်ရဲ့တကူကိုချိုးနှိမ်တာအဲ့မှာပါတယ်သူများကနေတော့တကူတကူလုံးမယ်ဆိုရင်လုံးလို့မရအောင်ထိန်းထားလို့ရတယ်တကူပြောင်းနေပါစေဖြောက်တယ်မပြောင်းဘူးဥပမာဒီမှာလို့ပေါ့ဘုရားနဲ့ပြမတကူပြိုင်တာဘုရားဘာပြန်တာမဟုတ်ပါဘူးဟိုကစိန်ခေါ်လို့ဆိုအေးဟုတ်ပြီပြန်ကြတာပေါ့ပြောင်းပြောင်းမတွေ့ရင်အနိုင်တွေ့ရင်အရှုံးဘုရားဖြောက်တာ ကျမ်းမှာပြောက်တာမဟုတ်ဘူးသူရဲ့မြေခုံးပေါ်မှာပြောက်တာရှာတာရှာဘယ်ရှာတွေ့မလဲမြေခုံးမှာရှိတာကျောင်းမှာပြီးကြောက်ပါပြီပြောတာပေါ့ကဲမင်းဖြောင်းဖြောင်းလို့မပြောဘူးဘလို့မပြောဘူးလဲဘယ်ပြောက်မလဲထိန်းတာအဲကြောင့်သူများတကူကိုကိုကနေတော့တကူပြောက်သွားအောင်ထိမယ်ဆိုရင်ထိန်းနေဆိုရှိတယ်အဲ့ဒါတခြားနိုင်ငံမရဘူးတေဇောကတိုင်းမှာရတာပြီးတော့ရှင်မောက်ကလန် နန္ဒောဘာနန္ဒနဂါမင်းကြီးနဲ့တကူပြန်တဲ့ခါနဂါကလေနှစ်မျိုးမီးလျံကိုလည်းလွတ်တယ်ပြီးတော့အခိုးကိုလည်းလွတ်တယ်အခိုးလွတ်တာကြတော့မှွန်တာပေါ့မီးလွတ်ရင်လောင်တာပေါ့မတူဘူးအခိုးလည်းလွတ်တယ်ဒါမှမဟုတ်မီးလည်းလွတ်တယ်ဟိုကဘာမှမပူဘူးအဲ့ဒါကြောင့်တကူနဲ့ပတ်သက်ပြီးလိုအပ်တဲ့ဆိုရင်တခြားတကူမဟုတ်ဘောနော်အလင်းရောင် မီးတွင်နဲ့ပတ်သက်ပြီးလိုချင်တဲ့ဆိုရင်တေဇောကပိုင်ပွားမြတ်ဖို့လိုအပ်တယ်ပြီးတော့မြတ်စွာဘုရားလက်ထက်မှာရှင်တပ်ပရှင်တပ်ပတော်တော်ထင်ရှားတဲ့ရှင်တပ်ပဲနေတကားနေပြီးတော့ရာဇဂျိုလာလာလဲလေးရှိတယ်ဘာသာလောက်လဲဆိုတော့ဒီဆရာတော်ကြီးတကူကြီးတာကိုကြည်ချင်တာတကူကြီးပေါ်တော့အောစေရရာဇဂျိုမှာတောင်းနေများရှိတာဟုတ်တောင်းနေများဆိုတောင်းကားလုံးပေါ့နော် တောင်ငါလုံးဆိုပေမဲ့တဏှာထဲမှာနေတာမဟုတ်ဘူးလေလာတဲ့ဦးစင်းလေးတဲ့ဘာပြောလဲဆိုတော့အရှင်ဘုရားတပည့်တော်တော့ဒီတောင်မှာမနေခြင်းဘူးဗျာအိုးဖက်တောင်မှာနေခြင်းတယ်အဝေးကြီးဘာပြောလဲဆိုတော့သူကမီးအလင်းအောင်နဲ့လိုက်ဖို့အောင်အဲ့မီးလင်းအောင်နဲ့တခြားရတာမဟုတ်လက်ညှိုးအပ်ထွက်တာတေဇောကတန်းကိုဝင်စားပြီးတော့လက်ညှိုးမှာမီးထွက်စေတောင်ရင်မီးလင်းနေရတယ်ရှင်မဲတော့ကြွားပါ သင်္ဂါပါတရားတပါးမှတူတူမလေးဘူးတူတူနေရင်တကွတမျိုးပဲတွေ့ရမှာမို့လို့အပါတရားနေရာဆောင်သွားတာနေရာဆောင်လည်းပုံနေတယ်မီးလဲပါတယ်ခန္ဓာကိုယ်ဒါပထဝီကတိုင်းနဲ့ဆိုင်တယ်ခန္ဓာကိုယ်ကိုခွဲထုတ်တယ်အဲ့ခွဲထားခန္ဓာကခန္ဓာကိုမှမီးပါတာမီးပါတာကတေဇောကတိုင်းဟိုတောင်ထဲမှာလေတချို့လူတွေဆိုရင်အမြင်အောင်ကတ်တာအဲ့မှာဒကမိုက်တရား ညာဘက်မှာလှုပ်ရှင်ရတာအနေနဲ့ဆိုရင်သူများလုံးလောလောလေးခါမှာသူကနားရတာပေါ့အေးအခုခက်လက်ရှိပါတယ်ဒီဆန်ညာဆိုင်ဝင်တဲ့လူလည်းပေါ့သူကညာဘက်ဝင်တော့သူကပင်မဲဒီဆုံးရပါထောင်းရတာကိုခုံးကြီးများလေးတဲ့သူများလှူထားတဲ့အကောင့်ကြီးစားပြီးတော့ညာညာကိုမအိပ်ပဲနဲ့ဘာလုပ်နေရတယ်မသိဘူးတဲ့တောင်းရင်မှာမီးလင်းနေလို့ဟိုနားမှာမီးလင်းနေဟိုဒီနားမှာမီးလင်းနေခုံးကြီးအလုပ်ကိုရှုပ်နေတာပဲဘယ်လို
ပြားရဲ့တရားကိုနာရခက်ဘူးဆိုရင်အဲ့ဒီတွေ့ရတော့ကြောက်မှာမဟုတ်ဘူးနေတဲ့တွေ့နေတော့ကြာတော့အမြင်ကပ်လာဘုန်းကြီးကိုဘလို့ဘုန်းကြီးမသိအချိန်နဲ့မအိတ်အဲ့နဲ့မနေခင်လေးဘလို့ပြီးတော့ပြန်နေချိန်မှာပြန်နေတွေ့တာဖခင်ရဲ့အတရားလေးလူကျင်စိတ်ပေါက်တယ်ပြင်မဲ့ကမ်းမဲ့ဘောစင်ရသားစားတဲ့မဟုတ် ဆုံးပြတဲ့နေရာပေါ်လေးသူပြောတာတော့သူ့လိုပုံကမဲ့စားနေတာပေါ့ပြန်လှူလိုက်တယ်လှူတော့ကတော့တတ်တာအစ်စ်ကောင်းမကောင်းဒါပေမဲ့စိတ်ထဲမှာတွေးတယ်ဘုရားဆိုတဲ့ပုဂ္ဂိုလ်ဟာလူပွားတော့ဟာဘင်းသားတော့အခုဘုရားပြတဲ့ခါမှလည်းဘင်းတွေအမတ်တွေကိုကွယ်တာတတိတွေကိုကွယ်တာငါလှူတဲ့မဟုတ်အစုပ်ကိုဘယ်စားမှမနေမလှူတာမှမလာမသိ ခန့်ဆင်းတဲ့နေရာသူကသွားတာအဲ့နမ်းမထိုင်းပြီးတော့ပုံကိုစားပြလာတယ်။အိုးသရတရားကောင်းလိုက်တာ။အော်ဘုရားဆိုတဲ့ပုံကိုမျိုးဟာဘယ်ရားမှမယွေးပဲနဲ့ပုံပေးပါလား။ကြီးညိုတာကြီးညိုတာအဲ့လိုကြီးညိုပြီးတဲ့နောက်မှာယဟန်တန်ခါတွေရဲ့တကူးကိုတိတာအိုးငါအတိတ်ကထင်ခက်တာမှားလိုက်တာ။ ခွန်ကြီးတွေကအာရနေတာမှမဟုတ်တာမအမရနေတာပဲလာတဲ့တန်ခါတွေကိုနေရာချပေးတာမို့လို့ညမအေးပဲနဲ့ပို့ပေးနေရတာကိုအဲ့ဒါမျိုးဒါကြောင့်ကိုမှတတ်တာတရားရှိပြီးတော့မှန်ကန်တဲ့အသိပြနေမှတတ်တာကမှန်တာအပြည့်ဆိုပြောမိမှာပေါ့အခုလဲဒီမိုက်ပြောမိတာပဲလေဒါတော့၄ပါးစကုတ်ပေးခြင်းနဲ့အလင်းပြပြီးတော့သွားတာကိုပြောပြတာပါမေဖို့ပါတယ် 2009ပြီးတော့နံပါတ်4ဝါယောကတိုင်းဝါယောကတိုင်းကိုပွားများခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာအမြင်အားဖြင့်လည်းပဲပွားများနိုင်ပါတယ်အတွေ့အဖြင့်လည်းပဲပွားများနိုင်တယ်မျက်စိနဲ့လည်းပွားလို့ရတယ်ခန္ဓာမှာထိတာနဲ့ပွားလို့ရတယ်အမြင်အားဖြင့်ပွားများပုံကတော့လူဦးခေါင်းနဲ့တန်းတန်းရှိတဲ့အရွယ်များအရွယ်များတဲ့ကြံမင်းဝါပင်စိတ်ပင်တွေကိုလေတွေတိုက်ခိုက်တဲ့အတွက် အရွက်တွေလှုပ်ခတ်သွားတဲ့အချင်းအကိုကြည်ပြီးဖြစ်ဖြစ်လလိတဲ့ကန်ရှိတဲ့7ထူတဲ့ယောက်ျားရဲ့ခေါင်းကိုလေးတက်တဲ့အတွက်7တွေလှုပ်သွားတာကိုလှုပ်သွားတဲ့အချင်းအကိုမြင်လို့ပဲဖြစ်ဖြစ်လှုပ်တာကိုကြည့်ပြီးတော့ပွားများလို့ရပါတယ်7တွေလှုပ်နေတာကိုကြည့်ပြီးတော့လည်းပဲမှန်လို့ရတယ်ပြီးတော့လူတွေရဲ့ခေါင်းမှာရှိတဲ့7တွေလေလွင့်နေတာကိုကြည့်ပြီးတော့မှန်လို့ရပါတယ်အသိဉာဏ်ပဲ တကယ်အသိဉာဏ်ပဲအာယုံမြင်နိုင်တူတူဆယ်ပင်လေလွင်းတာကိုခံစားတဲ့ပုံကိုလည်းအများကြီးရှိတယ်။ဟိုလှလိုက်တာကောင်းလိုက်တာချစ်စရာကောင်းလိုက်တာစသည်ဖြင့်ကာမစိတ်နဲ့မြင်တာနဲ့ရှိမှာပဲ။အခုဝါယောကတိုင်းပွားတဲ့ပုံကိုကြတော့လေကိုမမြင်နိုင်ဘူးလေ။လူကလေမမြင်ဘူး။မြင်းကမီးကိုမမြင်ဘူး။ငါးက ရေကိုမမြင်ဘူးလူမတ်တွေလူရုံးမတွေကအာကုသူနဲ့အာကုသူရဲ့အပြည့်ကိုမမြင်ဘူးတဲ့ဒါဆိုလေးကမရှိဘူးလားဆိုတော့ရှိတယ်တအားနုံညံ့တာမို့လို့မမြင်နိုင်ဘူးဘယ်လိုဟာကြည့်ပြီးတော့ရှုရမလဲရှုရမှာလဲဆိုတော့လေတန်းနေတဲ့သေပင်လေတန်းနေတဲ့7ကြည့်ပြီးတော့ပွားလို့ရတယ်အော်သူတို့ကြတော့သမာဓိရလား ကျန်နေနေလေလေးတားလေအိုးသမီးလေးလွင့်အိုးခဗျာဆန်လိုက်တာအလုံးမှာဟာလေကြောက်ပါလေမင်းရဲ့7တွေဒီမှာလွင့်နေတယ်ဆိုတာပါလားအားမျိုးပေါ့နော်လူရဲ့စိတ်ပဲခေါင်းဆန်ပဲအမြင်ချင်းတူတူပဲအသိချင်းမတူဘူးကိုယ်တော်ဖြစ်တဲ့လူနဲ့အာဟုတော်ဖြစ်တဲ့လူဒါကြောင့်အမြင်နဲ့ပြောင်းဖို့လိုတယ်အသိနဲ့ပြောင်းဖို့လိုတယ်အဓိကအသိပါပဲအသိပြောင်းအခုကြည့်အောင်မြင်တဲ့အမြင်က သမာဓိရစေတဲ့အမြင်တဲ့ဒါဆိုရင်မင်းကငါမမြင်ခြင်းကိုမင်းပုံစံချိုးမကြဘူးဆိုတာကိုယ်မှခံနိုင်အားနည်းလို့ပဲကိုယ့်ရဲ့အသိကအားနည်းပြီဆိုရင်အရာရာကိုအကောင်းမမြင်ဘူးကိုယ့်ရဲ့အသိကမြင်လာပြီဆိုရင်အရာရာအကောင်းပဲအခုကြည့်အောင်သေပင်လေတိုက်တိုင်းလွမ်းတဲ့ပုံပေါ်ရှိတယ်7လေတိုက်တိုင်းချစ်တဲ့ပုံပေါ်ရှိတယ်အခုကြည့်လွမ်းဖို့ခြင်းမရှိဘူးချစ်ဖို့ခြင်းမရှိဘူး သမာဓိရစေနေဆန်ရှိတယ်ဒါကတော့အမြန်
ပွားများတဲ့ကံကြံပေါ့နော်မေးဖို့တယ်ဖြာကိုရာကိုယ်ဆယ်ချက်ပြီးတော့အတွေ့ရပြန်ပွားများပေါ့လေးသားပရင်ပုံမှန်ဖြစ်ဖြစ်နည်းရပုံမှန်ဖြစ်ဖြစ်တိုးဝင်တက်ခိုက်လာတဲ့လေရဲ့ထိခိုက်မိရခန္ဓာကိုယ်အစိတ်အပိုင်းကိုသတိပြုတော့ဝါရောဝါရောလေးလေးဝါဒဝါဒလေးလေးမာလူဒမာလူဒလေးလေးအာနိလအာနိလလေးလေးစသည်ဖြင့်ချင်းရှားရာကိုကြည့်ပြီးတော့ရှော့မှတ်ပွားများနိုင်ပါတယ်ဒါလည်းပဲမေးဖို့တယ
Adigara bauna shibu do, adigara bauna gomu, you can put it to it. Tamara bauna gudo shi de yogi bogo, a new young essentially that pan mia, wizazo, when puni da, need it, pancho, panking, zedi buzo atana machine, pan and you mia, a new young essentially that what him ya, premier you sari yarima, and make born in it. Surara via, a yinga gudo gomu da, she can mess in it. A new young, bay young, ben yama do, a new young, I do it. ကမ္မထံသမာဓိရရှိနိုင်ပါလေတဲ့ပြီးတော့အဓိကရဘာဝနာမရှိဘူးသူတခါမှမလုပ်ဘူးအခုမှလုပ်မယ်ဆိုရင်ပေါ့နော်အဓိကရဘာဝနာကောင်းမှုမရှိခဲ့ဖူးတဲ့ယောဂီပုဂ္ဂိုလ်ကြတော့တဲ့အကြာညိုဝင်အောင်မဲ့ညိုဝင်စတဲ့အညိုရောင်ရှိတဲ့ပန်းမြောက်ကိုအညာဝတ်ဆန်ခြင်းမထရအောင်ပန်းတောင်ပန်းကယ်စတဲ့အရာတွေမှာအနိုင်ရနေမြတ်အပြည့်ထက်ပြီးတော့အပြည့်ထက်ပြီးပဲဖြစ်ဖြစ်ပန်းတောင်ပန်း
ဖြစ်ပေါ်ခဲ့ကူတယ်ဘန်းနေတဝဲနေရှင်းရှင်းမှာပေါ့နမိတ်ထင်တသားလည်းဖြစ်သွားတယောင်လည်းဖြစ်သွားတယ်ဒါရွှေရောက်ပေတာဆိုတာရွှေရောက်သုံးနာတော့အွာကြောင့်ပေါ့လေမေးဘူးတယ်2000 နဲ့ 2011အဓိကရပေါင်းနာမရှိဘူးသူအဓိကရပေါင်းနာကောင်းမှုမရှိတဲ့ပုဂ္ဂိုလ်ကြတော့မဟာလေကပွင့်စားတဲ့ဗန်းမှာပဲဖြစ်ဖြစ်အဝါရရှိတဲ့ award တဲ့တတ်တူတမျိုးမျိုးမှာဖြစ်ဖြစ်နမိတ်ဖြစ်ပေါ်စေဖို့တဲ့ပေတံပေတံစသည်ဖြင့်ရောက်ပြီးသွားနေရမယ်ရွှေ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 အောင်ရွှေအောင်ပေါ့လေအမအဝါရောင်းအဝါရောင်းပေါ့ဒီလိုသွားနေရမယ်နမိတ်ထူးခြားမှုကတော့တူတူပါပဲဗျာပိတကတိုင်းကိုပွားများခြင်းကျိုးတဲ့ပိတကတိုင်းစွမ်းပြင်ဝါတဲ့ဆင်းကိုဖန်ဆင်နိုင်တဲ့ရွှေဖြစ်စေလို့ဒေထနိုင်တဲ့ခိုင်းဗျာနော်ဆင်းရမလားလူရဲ့တွေးရလေတရားကျင့်ဆင်းရတယ်ထင်တာအဲ့ဒီတရားကျင့်ထမ်းချမ်းသာမြင့်ဒီလိုရွှေပြောင်းဒိဋ္ဌာန်နဲ့ပုံပေါ်ရင်လောကမှာအများကြီးပဲဘာဆိုရှင်များသူတို့ဒီလိုရွှေတွေလာပေးတင်တာဘာမို့ဘာမို့လို့တရားထင်တာသူစွန့်ရသူပဲလောက်ချင်တာလောက်နေမှာလောက်နိုင်တာကိုပြောတာမြတ်စွာဘုရားလက်ထက်ကပေါ့နော်နာလကမထေရှင်ကိုယ်တိုင်ညဖြစ်လာမဲ့ပုံနာရေးပေါ်လေဖခင်လောင်းကိုခေါ်လိုက်တာဒီကလေးကဖခင်ကလွယ်ပြီးဘာမှဖြစ်စရာအကြောင်းမရှိဘူးဖခင်ဖြစ်ကိုဖြစ်မှာပြီးတော့သူ့ညီမရဲ့သားကိုမှားတယ်ဟာတို့လောကမှာဖခင်ပွင့်ပေါ်မှာနော်အဲ့ဒီပုဂ္ဂိုလ်ခေါ်တဲ့တရားမင်းနာနာကြိုးစားရမယ်သူလည်းပဲ230လောက်ကြိုးပြီးတော့တောထွက်ထားတာသွားဆောင်နေတယ်ဟုတ်တယ်29မှာတော်ထွက်တာဟုတ်ဗျအဲ့တန်29မှာတော်ထွက်တာအဲ့ဒီလိုပဲသူ့ရဲ့တူပြတဲ့နာလကမတိဖြစ်လာမဲ့ပုံကိုလည်းပဲသူ့သူရတိဝတ်ပေါ့ဗျာတန်ခါဆိုမရှိသေးဘူးလေတန်ခါဆိုတာကဖျားမပေါ်ပဲနဲ့တန်ခါမရှိဘူးပုံစံမရှိဘူးလောလောကွင်းအုပ်စုလို့ဘာသာပြန်တာယဟန်ယန်ဘာသာပြန်တာကိုဘာဖြစ်လို့ယဟန်လို့ဘာသာပြန်တာဆိုရှားကြောင်မဟုတ်ဘူးခွန်ကြီးပဲအကုသို့ကင်းတဲ့ပြန်အောင်ကြိုးစားနေတာမဟုတ်ဘူးဗျာတရားကျင့်တဲ့ပုဂ္ဂိုလ်တိုင်းသန္တနာတွင်းမှာပဲဖြစ်သန္တနာပမှာပဲဖြစ်ဖြစ်တရားကျင့်တဲ့ပုဂ္ဂိုလ်တွေအားလုံးဟာနိဗ္ဗာန်ကိအောင်ကြိုးစားတာနိဗ္ဗာန်ကိရင်အခုတော့ရပ်သွားတာပဲဒါမှထူးခြားတာကဘုရားသန္တနာပွင့်ပေါ်တဲ့ခါမှာနိဗ္ဗာန်ကိအောင်လည်းလုပ်လို့ရတယ်ကိလေသာကိအောင်လည်းလုပ်လို့ရတယ်တခြားချိန်မှာဆိုကိလေသာကိအောင်လုပ်မရဘူးဘာဖြစ်လို့ဆိုကိလေသာကိဖို့တွေကဒုက္ခမြင်ရတယ်နိဗ္ဗာန်ဒုက္ခမမြင်ဘူးအခုကြည့်လေဒုက္ခမြင်ဖို့တော့မြင်ဖို့မှမဟုတ်ပဲနဲ့ဒုက္ခမြင်ဖို့ဆိုရင်ဖခင်ပွင့်မောက်ရတယ်အဲ့ဒီစကားပြောလို့ဆိုရင်ဘုရားရဲ့ဘုရားရဲ့သတော်များဖြစ်တဲ့သံဃာတော်ရဲ့ပုံမှန်သဒ္ဒနာမှာပရမန်ဆုံးပေါ်တာကဘုရားလေပြောမှာပေါ့ရှင်ဘုရားတရားရင်ရှိနေပြီသားမဟုတ်ဘူးလားမှန်တာပေါ့ရှိနေပြီသားလေသိနေတာမဟုတ်ဘူးရှိတာရှိတာပဲလောကမှာခုကြည့်လဲသိမင်းရသိရလေကြွေတာပဲဘုရားဟုတ်လို့ကြွေတာမဟုတ်ဘူးဘုရားဟုတ်မှာပေါ့သိတာကြွေမှုသည်မမြင်မနေစားဘာဖြစ်လို့လဲဇရာဟောင်းလို့စကားတွေတက်ပြီးတော့ဘောသိသွားတာလေခင်ဗျားကပရမဆုံးပေါ်တာပဲဒုတိယကတရားရှိနေပြီသားရှိနေပြီသားပဲဆင်ခြင်ပြီးတော့ بوا များတာတရားတတတတဟာဆိုရှိကဘူးတာပဲ49ရက်လေအဲ့မှာဆင်ခြင်နေတာကြီးပဲနောက်ဆုံးတတိယဝါဆိုခန္ဒီအေးလေဝါဆိုခန္ဒီဖြစ်မှာပေါ့ဖျားဖြစ်တာကခစုံလာပြီနဲ့မှဖြစ်တာလေ49ရက်တရားမှတ်နေသေးတာလေဟောဆုံးမင်းလေးကိုရောက်လာတာပေါ့တရားဟောတယ်လေဓမ္မစရာတရားဟောတယ်တွင်ပေပေးကိုအန်တာပပစီတင်နာနတ်ဒေဝိဒါမှာကဒမေတွေစသည်ပြဟောတာဟုတ်ဗျအိမ်မလေးပရမဆုံးသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကရှင်ခေါတဲ့ညာအာထပုရိသပုဂ္ဂလာအေသာဘဂဝတောသာဝကနာမလေးပါပုလေးပါဟာလည်းပဲအရိယသံဃာပဲရှင်ကုန်တင်ညာလीအရိယသံဃာလည်းဖြစ်တယ်သမုတ်တိဖခင်ကနေတော့အေဟိဘေခုလာခဲ့တရားကျင့်ဖို့လာလို့ပြောလိုက်တာအကုန်လုံးယဟန်ဖြစ်တာအဲ့ဒီယဟန်တွေရှိမှသာသနာမှာသံဃာဆိုတာပေါ်တာကိုအဲ့ဒီမတိုင်ခင်ကတော့ဗျာတရားကျင့်သူကသိနေချင်ပြီရှိတယ်အဲ့ဒီထက်မှလည်းပဲနာလကတပအပေါင်းဝင်ဘုရားဆိုတာလောကမှာပေါ်လာပြီးတဲ့အချိန်မှာနာလကမတရားဘုရားစီမှာရှောက်တယ်ရှင်ဘုရားမောနေရအချိန်ဘုရားလက်ထက်မှာတပပဲရှိတယ်မရှိဘူးနောက်တပဆိုမရှိဘူးသူလည်းစုပန်ခဲ့လို့
ရှင်ဗျာမောနေရာခြင်းကိုကြည့်ရခြင်းနေပါတယ်ဘယ်လိုလုပ်ရမလဲဘယ်လိုပါဘုရားတနေရာမှာနှစ်ခါဖရာတခါနင်းပြီးသားနေရာမှာနောက်တခါမနေရာဘူးရှေ့ကိုပဲသွားနေရမှာအဲ့လိုသွားတဲ့ခါတိုင်းသွားတဲ့ခါတိုင်းမှာတတိမပါပဲမသွားဘူးနားလိမ့်မယ်နားတခါမှရှိတယ်အဲ့ဒီနားတဲ့နေရာနောက်တခါမနာဘူးရှေ့ကိုသာသွားနေအိပ်ပြီးသားနေရာမှာနောက်တခါမအေးရဘူးထိုင်ပြီးသားနေရာမှာနောက်တခါမထိုင်ရဘူးလုံးဝမရဘူးတတိနဲ့သွားနေရတာကံကောင်းလို့ရင်အတိတ်ကံကောင်းလို့တာပေါ့နော်ကံကောင်းလို့ရင်ခုနှစ်ရက်နည်းနည်းဆိုရင်ခုနှစ်လဒီတည်းဆိုရင်ခုနှစ်နှစ်ဖြစ်တာပဲအဲ့ပုဂ္ဂိုလ်ကတတိလုံးဝလုံးမြောက်သွားပြီးသားနေရာလားမသွားပြီးသားနေရာလားဘယ်လိုသွားသိမှာလဲတတိမရှိပဲနဲ့ယန္တာဖြစ်သွားတာဗျာကိလေသာကင်းစင်သွားတယ်ပင်မန်းလုံးနေသူ့ရဲ့သက်ကခုနှစ်ရက်ပဲရှင်းတာနော်ယန္တာပြည့်ခုနှစ်ရက်ပဲရှင်းတာအဲ့လိုပဲရှင်းမှာပေါ့အိပ်ပြက်စားပြက်လေမကောင်းတဲ့ဟာစားစားနေရမှာသွားတာသွားနေရတာဟုတ်ချွတ်သွားနေရသွားနေရဆိုနားချင်းမရှိဘူးသူမအချင်းယူပြီးတော့နားတာမလုပ်ပါဘူးသွားနေရမယ်ပင်မန်းနားပြင်သွားပင်မန်းနားပြင်သွားနှစ်ခါနားရဖို့ဆိုတော့ပင်မန်းနားဗောဗျာအဲ့ဒါနဲ့ယန္တာဖြစ်တာယန္တာပြည့်ပြီးခုနှစ်ရက်ကြည့်လိုက်တော့လေသေတော့မှပင်မန်းနားဟုတ်ဗျာဘယ်ခံနေတော့မလဲအဲ့ဒါနဲ့လေဘုရားရှိတဲ့ဘက်ကိုအောင်ရလို့ပြုတ်ပြီးတော့သူကတောင်းပြီရှာပြီပရိနိဗ္ဗာန်ဆန္ဒလေသူမိထားတဲ့တောင်းဟာရွှေတောင်ကြီးဖြစ်သွားတာဘာဝုံမိမိမိတဲ့အရာအလုံးကရွှေဖြစ်တယ်သူကဘုရားကိုယ်တိုင်သွားပြီးတော့နေစွတဲ့လောင်ပြရတာပေါ့အဲ့မှာသူမိတဲ့တောင်ရွှေဖြစ်နေလို့လို့ဒါပေမဲ့ဇာယမိသားပုဂ္ဂိုလ်တယောက်တွင်ရွှေဖြစ်စေလို့အဋိဌာဏမှန်ပေမဲ့အဲ့ဒီရွှေကသူအတွက်မမောစရာမဟုတ်ဘူးလိုလည်းမလိုဘူးချိန်မှာပေါ့ဇာယမိသားပုဂ္ဂိုလ်တွေဘယ်ညာရခတဲ့အခါမှာနိုင်ငံရေးကိုကောက်ွယ်ပေးပါလားသူကောက်ွယ်ရေးယူလာမှမဟုတ်ပဲနဲ့ကျန်ကျန်ဖက်ဖက်စီပွားလုပ်တာလည်းမဟုတ်ဘူးဘာမှမလုပ်ပဲနဲ့လုံးမြောက်ကြိုးစားတဲ့ပုဂ္ဂိုလ်တယောက်စွန့်ရင်ရှိတာမှန်တယ်အဲ့ဒီစွန့်ရင်ကိုတုံးချပြီးတော့လူတွေကတ်တင်မှုသူလုံးမဟုတ်ဘူးအဲ့လိုသာကတ်တင်ကြီးဆိုရင်သာသနာကတ်တင်ရှင်ဖြစ်လာမှာပေါ့ဗုဒ္ဓကတ်တင်ရှင်မဟုတ်ဘူးနော်လမ်းပြသူပဲလက်သာရှောင်းဒီတိုင်းပဲအဘိညာရသွားတဲ့ပုံကိုယ်တွေကဘာဖြစ်လို့ရွှေတွေကိုမပေးတာလဲလူဆိုတာဒီတိုင်းပဲတောင်းစားနေတယ်လို့ပြောမှာမဟုတ်ဘူးတစ်ခါတောင်းလို့ရရင်နောက်တစ်ခါတောင်းပါပဲလောလောဘဆယ်ကိုမရှိဘူးတောင်းမယ်တောင်းစားတော့လားဒီတိုင်းပဲတောင်းလို့သာရနိုင်ကြည်ဆိုရင်ဒုက္ခရတဲ့သာကတ္တရှင်ရောက်လာမယ်ဆိုရင်ဒုက္ခကိုဒုက္ခလို့ဖယ်သိတော့မလဲမြို့နဲ့နေမှာမို့အဲဒါတကူရှင်ကကိုမကြည့်ဘူးမကြည့်ရင်တော့မဟုတ်ဘူးကြေးစရာမလိုလို့ဘာဖြစ်လို့လဲကိုယ်တိုင်နဲ့တကူရှင်ဖြစ်နေတာပဲကိုကြတော့ဖြစ်အောင်မလုပ်ဘူးသူများဖြစ်တာကြတော့မျှော်နေလို့ရမလားပမာတွေမှားတာအဲ့ဒါသတိထားမှာပေါ်ပေါ်မျှော်နေတယ်ဒါဆိုရှင်ပြဝိဇ္ဇာဆိုမရှိဘူးလားရှိတာပေါ့ဝိဇ္ဇာရှိတယ်ဇောကြီးရှိတယ်မရှိစရာအကြောင်းမရှိဘူးလေကြားလက်ထက်ကလည်းရှိတာပဲလေသတိလတထေရဲ့အဖေကဝိဇ္ဇာတယ်ဗြဟ္မဝိဇ္ဇာရှိတယ်ဗြဟ္မဝိဇ္ဇာရှိတယ်တခုခုအောင်စားပြီးလို့လို့အောင်မြင်သွားတာလေလူတွေပြောတာတော့ရှင်အေဇာကုဏတင်စားတာပေါ့နော်သူကလောကီထဲမှာဆိုရင်အကျဉ်းစားဘာဖြစ်လို့ကျဉ်းစားပြောလဲဆိုတော့ဇတိလအဖေလောဘုံကချိုးမပြေတာပေါ့နော်ဒါပေမဲ့ဇတိလဖြစ်မဲ့အကြောင်းလည်းပါတာပေါ့သမီးလေးတယောက်မွေးတယ်သမီးလေးကတအားချိုးတအားလှတော့သူ့ရဲ့အမေနဲ့ဖေကဘသူနဲ့မှထိုက်တတ်မှာမဟုတ်ဘူးမာသမီးနဲ့တင့်တော်မယ်လို့ဆိုတော့လောကမှာရှိမှာမဟုတ်ဘူးအဲ့ကြောင့်မို့ငါသမီးကိုဘသူမှမမြင်စေရဘူးပြီးတော့ငါသမီးကလည်းဘသူကိုမှမတွေ့စေရဘူးစိတ်ဝင်စားမှဆိုလို့တဲ့ခုနကမှထားတာဖြစ်တာပဲလေကောင်းငင်ပြန်လာတဲ့ဝိဇ္ဇာနဲ့ချောမွန်လာပါတဲ့ကောင်းမလေးတွေတော့မနေနိုင်ဘူးအာရကွာလာပဲဆန်ကြတော့ဂရေကိုမဆိုင်တာမှားလာပဲလေတစ်ချက်မို့နှစ်ချက်မို့သုံးချက်မို့အဲ့ဆိုအဲ့ကောင်းမလေးကပုံရရတယ်စတိလာမွေးတာပဲလေကပ်လို့လို့မယ်ဝိဇာသူတော့ထင်တာဝိဇာကကိလေသာကဲနေတယ်နော်ဟာမဟုတ်ဘူးမဟုတ်ဘူးအေးပေါ်လေဖျားကုန်တော့ကိုဘမှာပါတယ်ဝိဇာသရဏတန်ပန်နာမှာပါတယ်ဝိဇာနဲ့ရှင်တော့ဟုတ်တာပေါ့လူတွေတော့နေဝိဇာပြောတာဒါဝိဇာတန်ဝိဇာအဲ့ဒါကလေကိလေသာမကင်းဘူးကိလေသာနဲ့မှားတာကြီးပဲဟုတ်ရှိဝေးမကြည့်နဲ့ကြက်ကြီးကိုကြည့်အောင်ငကမှာနဲ့ဝိဇာပေါင်းတာလေလိမ်မွေးတာပဲလေအဲ့လိုလုံးမအောင်
စံပညာအဲ့လိုမလုပ်ဘူးနော်အဲ့ဒါကြောင့်လောကမှာရွှေပြောင်းလုပ်ပြီးတယ်လို့အများကြီးပဲဒါပေမဲ့ကိုလည်းလုပ်လို့ရတာပဲလေကိုကြတော့မလုပ်ဘူးနဲ့သူများတောင်းစားတာကိုသူကမချက်ဘူးလောကတစ်ခုလုံးမှာရှိတဲ့လူတွေကဝိရိယအားပို့ပြီးတော့ကံကောင်းတော့ဝိရိယကိုပေးချပြီးတော့ကံကောင်းလုပ်လို့မရဘူးဥမာလေးလေကဲရသွားဆူတောင်းတယ်တောင်းကဲတော့တောင်းမရဘူးအဒီပိလေးပါးထဲမှာတဘာဘာမပေါ့နဲ့မရဘူးအရှင်မြတ်သူကဒီပတိမပောင်းနဲ့ဘုရားရောက်မလားဘဘာတွေရောက်လို့လည်းများရှိတယ်လေဘာဖြစ်လို့တရင်ရောက်လာပြင်းနေမှုလားလေတခြားနေမှုလို့လာတာမဟုတ်လေဘာဒီပတိတက်မှာပြီးတော့ဘာမှမဟုတ်ဘူးရေးလေးလောင်းပြီးတော့ရှင်ဘုရားကဘာပြပါဗျာဘုရားသာကိုယ်သာရှင်နေလေရိုက်တော့ခံအောင်ပါဘုရားပြောပြတာဆန္ဒဒီပတိပြင်းပြတဲ့ဆန္ဒရှိရမယ်အဲ့လိုမျိုးဝိရိယဒီပတိထက်တန်တဲ့ဝိရိယရှိရမယ်အဲ့လိုမျိုးစိတ်ဓာတ်ဒီပတိခိုင်မာတဲ့စိတ်ဓာတ်ရှိရမယ်အဲ့လိုမျိုးဝိမာန်ဓာတ်ဒီပြတ်သားတဲ့အသိရှိရတယ်။ခုခုရှိဖို့တော့လိုတယ်။ဘာမှမရှိနဲ့ဘာမှဖြစ်ဘူး။ပုံမှန်လေးဒါကြောင့်ဘာမှဖြစ်တယ်။နားတော့မနားနဲ့အခုဒီဘာမှမထွင်နိုင်သေးဘူး။အញ្ញာသားရဲ့ဘာဖြစ်လို့အောင်မြင်တာလဲ။ဆန္ဒဒီပီဘာဖြစ်လို့ကောင်းထွင်နေတာလဲ။ဘာဖြစ်လို့လင်းထွင်နေတာလဲ။သူတို့ကထွင်တာပဲအခုမိထွင်တာကြည့်ပေါ့။ဘာလို့ဒီဆန္ဒပြင်းမဲ့ဆိုတော့အဲ့အဒီစင်းကိုတော်တော်ကျေစုတင်တယ်။အမှားတခါတည်းမဟုတ်ဘူး။အမှားလောက်တာမဟုတ်အမှန်လောက်မမတင်ပြီးလောက်တယ်မှားသွားတယ်နောက်မဆုတ်ဘူးစန္ဒအတ္တိပတိအောင်မြင်တယ်လေမိထွက်လာတာပဲလေဦးဇင်းတို့ဂျေဇုတင်နာမယ်ဗုဒ္ဓဘာသာကြီးဘာရင်လာမပြောနဲ့လေဂျေဇုရှိအောင်လုပ်တဲ့ဂျေဇုကဂျေဇုပဲလေသူကကိုယ်ကတော့မဟုတ်လေဂျေဇုရှိတာလေနော်အဲ့ဒါကြောင့်ရွှေပြည့်စီလို့အဋ္ဌဌနိုင်တဲ့အစွမ်းရှိတာမို့လို့ကိုယ်တိုင်လည်းရွှေပြောင်းလို့ရပါတယ်ညွန်လင်းနေပါနဲ့တန်းတမြေပါနဲ့ကိုရဲ့စိတ်ချက်ကထွက်လာမဲ့စိုင်းတကူကိုတန်စားသုံးနေအောင်ကြိုးစားကြည့်ပေါ့သူများပဲမျောနေတယ်လीနော်အဲ့ဒါကြောင့်ကြိုးစားကြည့်ပါရွှေဖြောင်းလို့လို့ရတဲ့အဆင့်တွေလို့ကြိုးစားကြည့်လိုက်လုံနိုင်ပြီဆိုရင်ရွှေကိုသုံးလားမသုံးလားဆိုတာဒါပုံပုံမှာမူတည်လိုက်မယ်နော်အဲ့ကြောင့်ဘသူကိုမှအာကိုနေနဲ့ဗျကိုကကိုအာကိုကိုအတိုင်အတနောနာထောလုံးဝလည်းကိုအောင်ဝါတာပဲဘုရားအကိုလို့လွတ်တာမဟုတ်ဘူးဘုရားအကိုလို့ချမ်းသာတာမဟုတ်ဘူးဘုရားအကိုလို့ထမင်းစားတာမဟုတ်ဘူးကိုအာကိုရတာငါတို့ဘုန်းကြီးဝတ်တယ်ဘုရားကြွေးလိမ့်မယ်စိတ်ကိုမြင်နဲ့ဘုရားလမ်းပြပေးတာရှိတာဆုံးခံစားမှာပဲထက်နိုင်ဖို့နော်အဲကြောင့်ကံယုံပြီးတော့စုမုံနေပါနဲ့ကံဝယုံနေဆိုဝိရိယကြိုးစားကြည့်ပါနော်အောင်မြင်ပါလိမ့်မယ်ဒါလည်းပဲမိခုတယ်2002 2017ပြန်နဘကွန်လောဟိတကတိုင်းအဓိကရဘောင်းနဲ့ရှိဖို့သူအဓိကရဘောင်းနဲ့ကောင်းမှုကိုပြုခဲ့ဖို့တဲ့အတွက်ဘောင်းနဲ့တပြဘောင်းနဲ့ကုသိုလ်ရှိတဲ့ယောဂီပုဂ္ဂိုလ်ကအနီရောင်ဆင့်ရှိတဲ့ပန်းများဝေစားသောပွင့်ဖူးနေတဲ့ပန်းချုံပန်းခင်းမှာပဲဖြစ်ဖြစ်ဇေဒီပူဇော်ရဌာနမှာရှိတဲ့အနီရောင်ဆင့်ရှိတဲ့ပန်းတွေမှာပဲဖြစ်ဖြစ်အနီရောင်ဆင့်ရှိတဲ့အဝတ်ထည်ဓာတ်တုတစ်မျိုးမှာပဲဖြစ်ဖြစ်နမိတ်ဖြစ်ပေါ်နိုင်ပါလေတဲ့ဒါတော့ဗျာတော်တော်ထူးခြားလို့ပါအနီရောင်မြင်တာနဲ့တမာရိယဘောကလွယ်တဲ့ကိစ္စမှာပေါ့ကိုယ်တည်းသူပြောပြတယ်အတိတ်ကကုသိုလ်ကံရှိတဲ့ပုဂ္ဂိုလ်လည်းပဲအာထုတ်လို့ရတယ်အတိတ်မှာကုသိုလ်မပါဘူးဆိုပေမဲ့လို့ဒီဘက်မှာကျူးစမ်းတယ်ရနိုင်တယ်ဆိုပြတာပဲအတိတ်ကာရဘာဝနာကောင်းမှုမရှိခဲ့ဘူးတဲ့ယောဂီပုဂ္ဂိုလ်ကြတော့တဲ့ခေါင်းရမ်းပွင့်မိုးဆွေပွင့်လက်ဆုနေပွင့်စတဲ့အနီအောင်ရှိတဲ့ပန်းမှာပဲဖြစ်ဖြစ်အနီအောင်ရှိတဲ့အဝတ်ချက်တသက်တူတစ်မျိုးမျိုးမှာဖြစ်ဖြစ်နမိတ်ဖြစ်ပေါ်မှုစေဖို့အတွက်လောက်တဲ့အနည်းအနည်းလို့ပြောပွားပြီးတော့ရှုမှတ်နေရမယ်ဒါဆိုကုတွက်တဲ့ခွင့်ရှိတာပဲအဲ့တော့ကျွတ်ပြောနေဒီလိုတော့အတိတ်ကကုသိုလ်ကံမပါလို့အခုကုသိုလ်ကံပါလို့လို့မရဘူးလားဒီတော့မလေးကထမင်းမစားဘူးဒါဆိုဒီနေ့စားလေအဲ့လိုမလေးကမစားဘူးဒီနေ့လည်းမစားငတ်မှာပဲနေ့ငတ်မှာပေါ့အတိတ်ကမပါလို့အခုမလို့ရင်ပူမပါဘူးဖြစ်မှာပေါ့ခုကြည့်အတိတ်ကပါမပါပါခုလုံးရတယ်ဒါမဲ့ကွာတော့ကွာတာပေါ့နော်ကိုကပူကျူးစားအတိတ်ကပါလာတဲ့ပုံကအများကြိုးစားတယ်မြင်တာနဲ့သမာဓိရနိုင်တယ်ကိုကြတော့လေသမာဓိရအောင်ကြိုးစားရမှာဒါမဲ့ခွင့်ရှိတာပဲအာမလျှောပါနဲ့သဒ္ဒနာတွင်းမှနေတဲ့ပုံကိုယ်တွေကလေပြန်ဟောတဲ့အတိုင်းပဲဘုဒ္ဓဘောရိယံမௌတ္တမောစီယံတိဏ္ဍတာရိယံဘုဒ္ဓဘောရိယံဖျားဆိုတဲ့ပုံကသစ္စာလေးပါကိုတန်သိအောင်လုပ်တယ်ဘောရိယံသူများအောင်သိအောင်လည်းလုပ်ပေးတယ်သူသိလို့ကိလေသာကင်းစင်တယ်လို့ပဲကိုယ်တင်ကိုလည်းကိလေသာခင်းစင်ပါပဲတူတူပဲပြီးတော့မောတောမောစီခန္ဓာဒုက္ခမှလွတ်အောင်
ဒီမရဏဆိုတဲ့ဒုက္ခမှာလုံးအောင်ကျူးစမ်းခံတယ်လို့ပဲကျန်တဲ့ပုဂ္ဂိုလ်တွေကျူးစမ်းလို့ရတယ်နည်းနည်းပြီးခဲ့ကိုယ်လည်းကျူးစမ်းရင်မအိုမနာမတရားဖြစ်တယ်မိဘရောက်မှာပဲတူတူပဲပြီးတော့တိန်တော်တာရင်ကာမောကဘောကနေတော့အဝိဇ္ဇောကဆိုတော့အောက်ကလေးဖြာကိုကျော်လွှားနိုင်တယ်လို့သူများလည်းကျော်လွှားနိုင်အောင်ဒီလေးဒီလေးပြီးခဲ့တယ်ကိုယ်ကျူးစမ်းလည်းကိုယ်လည်းကျော်နိုင်တဲ့ပုဂ္
Dan dah tu mabeh pilih ni, mabeh pilih bawa dah. Order dan, apa-apa tu joni amai, joni amai. Ada buih, ni nane, nama dia. Ada buih, wama, nama dia. Kalau tu order dan, apa-apa tu buah. Order dah kata wama yang jual, order dah kata asrama, apa-apa yang senggol pun senang ni. Tiada meja mah, we kuang, tu nene. Apa tu? Nih tu. Nih dia aku, betul mana dia awam atau macam itu. Juri, ni apa biasa ni? Di pada, bahama mami mah, tiada mera dengan, mien ni tiada mera dengan bumbu lau, kuali angsal dia, kuali angsal. Nampak pon apa, mila apa, bahama mami awak jadi apa dah, tiada mera dengan apa. Tiada tanda kah macam ni, kami yang lalu. Besok lepik dah ni, nampak aku pun pergi dah ni, macam aku, mana dah ada. Tapi lo, alim sih lo, mau nuan lo, elo, mana dia jago leang, mana dia jago pion lo, begini, china mula kene, bila main mau gua pion ni, depan saya gua begini lo, alim gua, pion ni yang sade, curi gua, pizin yang barai, depan saya gua begini lo, alim, mian bo, mian lo, alim apa mian bo, mau ni apa mian bo, mau mau ni mian lo, dah, ni apa mian bo, terus apa mian bo, lo apa mian ni. Ni kau dia mienya, cuma sih dia kau dia mienya. Ame, ni lewat orang muiya sama cuma ni, kau dia muiya dia. Muiya dia belum apa. Shala, shalom dia dia. Terus ni mienya, cawan dia mienya, cua dia mienya, niang mienya. Tapi terus ye kaya pira. Dia benyanya lah kaya macam bu, zaman saya. Terus ye pudar, terus ye niaga nenek benyanya. Tergelu bo, no? Benyanya tu aje, terus Teh asal cuma kan, ni na, biro alau katakan, adik kara bawa na sibuk tu, adik kara bawa na kamu kopi ke kuda tu, sampai bawa na kudo mah sih, sampai bawa na kudo buat mian yogi bawa, naya bawa sade pih, naya layang tu, wenya naya mah pih pih, ni mah pih pih, cembol ada ayam mah pih pih, biro ayuh tu terde, tepenye akan jam mah pih pih, pih naya tu terde. Sekarang mana zaman pilih, terbawa kita ni mana tempoh ni le, ayam mana dalam, nampak pilih bawa ni le, alok alain yang tu, alain yang cuci mama mama hulu, tengok jangan kita ada alain, tomo naya jangan wen ada alain, ada alain tu cuci bila nampak pilih bawa ni le, kau jadi lo sembisih ni, banyak kuli alat dua bah, aku mian pun dah nampak ni, di kalau bawa nasi tu kita mampu, aku mian bimai. Lepas itu kita luar apa? Adik kata bawa nak kamu masih kebuli, yogi pogo ha, papiya ban niang, awong, lain awong ni, nampi macam pih bawa tibus ni, odin mah simi go, tony biro, owa go baby, ogo apa hobby, naya pedo mana mutha me, oba mah simi yang tua biro, naya mah cembon ni simi yang awong go, tisu biro, oba do, ayang ayang, alogo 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 ayang ayang, wanya, kami tu ni jombang de. Kami juga di dalam ini. Tiada yang boleh tuan aku. Tuan, ajaran biaya ni dalam dia. Ajaran biaya ini semari itu dong. Kita, kita tuan uang yang jual. Kita, biro, hal mana? Rasanya ni ada tiada tuan. Ini tuan ni dia ajaran ni buat cipir buat biaya. Aku kimi dia ni. Kami sih ni. Siapa boh tu tuan? Kami tuan ala. Kami jika nak mau no, kami tuan ala mewu jika. Dami dua jin, dami pedo mampu, mewu jin mah alok kapi mampu. Ada lelang yang wan biro pini le. Ada aku, lelang lupa mian. Oh, loga mali. Ia malu mian le, tu kuma mesti dah. Hei, wosah le, wosah wujiji. Panah le, pan wujiji. Ela le, leu wujiji. Cai dah wujibya. Tiada suman lu yara jiba bela. Ada aku le, maru akan sura, nino lu yeda muna dibu de. Cincin pan, aku cuci, aku di jeda tu mampu. Di dalam dari alam jeda mana yang yang biasa, di dalam jeda mana boleh tu si mampu. Tapi sebab apa jeda ni? Aku cuci dek, aku masih ni alamka. Yogi tu, tuan yang mewujud itu, yang lo buat no, betul holu, mahal ni. Tamari itu terang biru, tamari ia biru, saya doa mati, biar pelan kurang, niari. Zanya bi mah biang gulu, sih, luar apa? Kami dana zanya lalu, tuh ini gua makan mana? Tuh juga dah mati, kami beli zanya bo.
Biro nama ini baru tu jaja. Obi, alok kadang-kadang upah mian ni mas, simi lenyang wah, niye lenyang, laye lenyang dulu cek. Jam ini zaman tiga ni dulu, simi lenyang, upah mian lah, kangsung mabe. Aude, niye lenyang, laye lenyang sura, amian si dah mabu. Laga, labi ni mas, tua dah dah mali. Tengen tua tu ye, mau nuar. Team ni bu, team ni bu. Ni le di ni betul, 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 betul ni dah. Kau sura simi biye bu, kangsung wara. Mi lenyang, kangsung mabe. Nama ni nampak tu jaga kan? Ukan nama, naya mabih bih, mih mabih bih. Cembol ni ada yang apa? Bagi yang ada, tinggi apa? Peribahagian nama jadi takkan alon, cilende yang tinggi. Tinggi ni. Permaisuri pelarut mana? Medok medok bani. Ada apa? Minaga, ukan ha. Adi medok medok yang apa? Lain tua tua ini. Peribahagian, cembol ni alon ni. Tadi tua tua, jamiu, agong alon, niapa? Niaga mana? Alloga kata yang buang yang jauh, alloga kata yang sambil, yang tahun ni dah asing, pensen ni dah, bila asing jadi asing, mesin jadi asing, sihir ni ni, tapi bawa jangan awak jangan ni, tu bawa umur kasar depan, dia cuci tu, yang naik mari, bila presiden kata, tak agak, adikara bawa na sih bodoh, adikara bawa na kamu bodoh, juga boleh tu, tambah bawa na kudo sih dia juga bawa, naya bawa, rem bawa, tu bawa sahaja jadi ban, macam ni, apa ukuran, agak tak, apa ukuran. Jadi lo, bimaran nak kau apa? Air awal sulam ya, apa? Kalau tuah, nanya apa berapa mesin ni? Apa dia buat? Cibiru, nama jangan balik. Adi kara bawa nama si budu. Adi kara bawa nak kamu si kubur. Jauh ke bawa. Nibang matu ang, kau jual murah ni. Mende, pia, teja, sari ayam bima. Tertua leli dengan apa? Hobi lo. Biro, nanya apa sari ayam malay ber. Apa jago cibiru? Akadu akadu lo. Kau mian balik. Apa ni mian pin dengan mian? Apa mian isun dengan mian? Bau dia piham, jadi orang tua, pembiang, pungna dia piham, biro, pungna lah. Ayi pungna dia bau dia tu, cibiro, kami yang main bari, dan nanti jagaan dia buat, nampi nampak tu caj. Oga nampi, naya esok sah di dunia tu, mula pungne tu ni tu, cini, awak jadi, awak ni seorang dia mina bau, di dunia tu, awak dah mina mau, bina mah, ayali bau cini. Dah awak nampi, peribahagian nampi deh, ini nampi awak pun cibiro cini deh, cuma seorang lego awak dah deh. Lewat macam siapa? Awak macam mana? Lepas orang kata macam siapa? Biro angkara kata yang awak macam ni jauh. Perisian angkara kau, angkara kata yang sana biar pungkut hari ayah itu tu, hingga pun orang lain ni, payah yang pun lu ya. Di, betul. Kata nama mabon, di dah zat nanti kata hari ayah rezeki de, lewat payah hari yang si de, arah orang pun lu ya. Di atau kami ni jauh, di guna, jauh dan mahal juga. Atau kat, lecet mah boh. Zat yang kami, kemana tak ada, tak dorang, tak syarat ni. Cuma kata bawa mina, tanda nama, ni dia pukul dia, kau nama, pukul dia pukul dia, kau nama soi ni, tak dorang, piu piu, kau kan piu kau mah. Jadi orang di mana niya, niya berdua, dan niya kat Trilinga. Trilinga macam apa? Kelinga tengga suero, kuah biru, timahu. Ini jadi apa? Lomba biasa mesin bu. Jadi niya di dalam mesin ini dia jadi orang ha, biasa mah. Kaya mu, zat zat si tuan. Siminji, nau nau dana, odia. Ya, dadori thaman ni ada pura. Lama pun mah. Siapa? Dadori thaman ni ada. Lama ni. Dadori om Yunan bu, saya mah bu ni. Siapa kata mah juga dah, bu ni. Kono juga. Tapi benihan benihan day mana? Day mana ya syara? Oh, aku risi deh. Mandi yang mana tu? Sanor tu. Aiman. Kalau dia tidak boleh, maka kau kan ada ni dah lulu. Tuah, si kan ada om tuin si deh. Aiy tuin deh mah. Dadori cebi deh. Tuan dah zatlan zatlan, no. Biro mila, mila ni ang. Di dado matu macam mila ang, di tengkar. Adi dado taiko saudara luar sih. Di luar sekoma dabo, no. Di ni dado dah zatlan zatlan thagiran. Muzik di sini bina kong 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 nara. Atau kal leter jauh bek cuman, jauh bek jenora tu la muzik. Atau kal lesara lesara. Di pinya tabido, di dago pemelu lojina.
tu es allé pour voir Chabila. T'as bien les gens là, non? Tu es de gauche, alors, ben on va prendre storm logo. Quand ils sont là, on doit quoi? Tu go ne l'ouvre le dao, c'est bien. L'ouvre déjà, alors l'ouvre ne le l'ouvre pas. Tu go déjà, logo. Ben on prendre les gens pibi. Wow, ne quoi? Quoi ne n'a pas, non? Puis on met Dwayne. Tahun tu ema Henley bi pensin orang tua ni dah, so baru dia esok dia akan ni biro. Tahun ni nama dia doh hor. Tahun ni dah jauh ni dah berdua mesti. Juri ni mesti ni aku, jangan ada dia mau sinodo dah biar ni. Tahun ni nama dia hor ni bi, arah aku juri dia orang sebiro, si mau ni tua biar lah. Ini tua ni kah mabo no, dia. ปิ้งลูกบ่มีเรื่องในตัวเราอยู่ของเงินเดียวตัวเราอยู่มีเนี่ยอ๋อเนี่ยลูกเบี้ยลูกเรียนมีดาราเกษตรมีชีวิตมีด้วยต้องด้วยมาเห็นเรื่องมีเพียบอยู่ตัวเนี่ยอังสุราอากาศตะกันยามาที่ลูกอ่ะป้องชีมาตัวลูกยามาบ่ดูว่าเนี่ยชีเนี่ยลูกตัวลูกยามาเนี่ยลูกเรียนด้วยเท่ามาบ่เนาะเนี่ยเงินเนี่ยพับอีตัวเด็กเนี่ยเนี่ยชีลูกตัวลูกยามาเนี่ยอะไรอยู่เนี่ยป้องเนี่ยเนี่ยกูพันเซน่ะ มีชูเร่ได้ไหมมีบลูดอนชูมือยามาตีกองบ้ามองกูเป็นเนี่ยไอ้ตัวมีเท่ามาเอาเป้าพี่อันตัวเราอะไรถ้าสุดที่เอาเป้าพี่ตัวเราดีมาบ่เนาะตัวเด็กเด็กกูเชื่อเด็กเอาเป้าพี่เด็กแค่นั้นพวกกูเรียนมีเว้ยมีอะไรกูไอ้มาเชื่อมองเรื่องตัวเราเป้าพี่เนี่ยตัวเราบ่เนาะลูรีอ่านว่ามีเนี่ยมีบลูดอนเด็กกูเป็นเสียงอะไรแล้วเนี่ยเชื่อมองเรื่องกูจีเด็กเราบ่มีเท่าเลยชูวิตัว ชูตัวดาวเลยมีอ๋อเราไปอะไรปีเดียวยานายเนี่ยท่านายเนี่ยเลี้ยวนายเนี่ยนายยันจะไปสัตว์ดีมาไม่ยิ่งไม่เก่าเนี่ยตัวนายจริงสัตว์จะจูบยานายเนี่ยพาลงกับตั้งเสียป่ะจะกับตั้งกูบัวจะจูดมือสิยาอันนั้นบุเชื่อมองแล้วลูกกูว่ารับยาเด็กกูอักษรมีอะไรเดียวจริงเดียวจริงเนี่ยพันเซนเลยยาเนี่ยนักการเงินเลยพันเซนเลยยาแต่จะไปเรื่องเวทีอย่างสั้น มีเรื่องตัวบุษย์นี้อาบุกันได้เลยพี่เราอาการตัดกันได้เลยอาบัวพี่อ่อนลงอ่ะพี่มาพัลุยาแล้วส่วนนี้ก็ได้เสบว่ากันเป็นยังเด็กกูเชื่อด้วยเลยไม่ใช่ไม่พี่ลูกกูด้วยเลยถ้ากูมึงเล่าเนี่ยนะถ้ากูมึงชิวมึงเล่าไปได้ไหมพี่ไอ้ยองเป็นแทนลีบาชีเลยไอ้ยองเนี่ยพ่อแม่รู้ยาระเบ้พี่เราดักกันแทนลีบาชีเลย ปีเดียวดักกันเถอะลีบาจีเดปีเดียวอาบอดีจะว่าอย่างถ้าดักกันเถอะเดี๋ยวกันเถอะเดี๋ยวกันเลยกันลีลาปีเดียวลอยละออดันเดปีมาอากาศาอาโลกาอากาศาอะบอกอาโลกาอะไรเนี่ยถ้าอะไรเนี่ยเอาเลยไปกวาดลอยอะไรแต่มีเรื่องสำนับบ่เนี่ยกูเดียวไม่เหมือนมีมองชาร์ลาเลยแต่เนี่ยเรื่องที่เนี่ยปีเดียวแต่มีเรื่องเนี่ยในทัวร์มีเรื่องในเดนเดียลีไปกวาดปีเดียว อันนี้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 อย่างนี้ว่าลุยอะไรไอ้เราโมโหส่วนนี้ปุ่นตรงนี้เด็ดพิสิทธิ์กับบ่เนาะพี่โอ้เนี่ยชิมพี่ยังพี่ยังพี่ยังอันนี้อย่างนี้อย่างนี้อย่างใจเด็ดอย่างว่าทำอะไรดีไปแล้วส่วนนี้เตรียมใช้บทด้วยเนี่ยดูนะสุดหรอพี่ยังมาคุณจะรู้ส่วนนี้ไม่รู้พี่ยังมาเตรียมมันนี่ดีเนี่ยได้เตรียมมันเลยอะ เดี๋ยวมันนี่มันดีเดี๋ยวมันนี่ก็เป็นเดี๋ยวมาเป็นเดี๋ยวมันเองถ้าบีเม่เดี๋ยวสุดาเนี่ยได้มาชีเดียวสุดาเนี่ยได้มาชีดานอลีเนี่ยได้มาชีเดียวสุดาเดี๋ยวมันเม่ลีก็มันเม่พี่อ่ะป้าสมันเนี่ยได้มาชีดาไปเลยไอ้มาป้ามีเงินลูกมีมาแล้วแต่ข้าป้าชีเดียวเปรี้ยวมาชีเดียวใช่แต่ป้ากูบัวถ้าสุดเอ็มมีนั่นเนี่ยเด้ ไม่ยอมมีการกำทำเองอ่ะป้อมมีกำทำเองเลี้ยวมีกำทำเองเลี้ยวได้ดันมีกำทำเองใช่ไหมตอนที่ยังชูมาลงมีอะไรอย่างชีบาตลาไม่ชีบาทำไมกำทำเราไม่อยู่เนี่ยบอกมาดามาลงมือสิเนาะทำไม่ใช่เราลุไม่เอาพามาสู้ลงเนี่ยแต่กูจะดิแต่ไม่เสียบ้านลุลุไม่ได้กูไม่ชิวไปดูอับบอดิโซวายอยู่มีเรื่องที่เราเนี่ยกูลองนินทาดี
ဇန်ရောက်ဘွားမဲ့ဆိုတော့သူကသူပြောတဲ့ပုံစံထင်ရမှာပေါ့နော်ဇန်ရောက်မဟုတ်ဘူးတမရီရရောက်နေပဲဆိုတော့မြေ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 လို့မြေလို့ရတယ်ကြီးမြေရေရေရေပေါ့မိမြေမိမိမိလေးဆိုရင်လေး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 ခြိုက်တာကိုဘွားသွားကုသိုလ်ကြီးပဲအဲ့တော့လမ်းလျှောက်တဲ့အခါမှာပေါ့နော်လှုပ်ရှိလို့အလုပ်ကြောင့်တွေးနေပဲအစားလမ်းလျှောက်တဲ့အခါမှာမြေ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 လို့မှတ်တော့အဲ့လိုမြေလို့မှတ်သွားရင်လေတားတိုင်းလ